ဒီလန်ကုန်းတို့နာပန်းရောင်လေးအရင် review တက်တယ်နော်ဒါနဲ့လုံးဝမတော့ Hello အားလုံးပဲမင်္ဂလာပါရှင် YouTube ညီငယ် Cosmetic YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီလန်ကုန်းတို့နာပန်းရောင်လေးအကြောင်းပြောမယ်ပြောချင်နေတာတော်တော်စားပြီအပြောချင်နေတဲ့အချိန်မှာ comment မှတ်နေဒါပေမဲ့လည်းဒီလိုမျိုးကြိုင်ပြဖို့ပစ္စည်းမရှိလို့မဖြေရသေးတာအခုမှပစ္စည်းကလက်ထဲရောက်လို့လာဖြေတာเนาะအဲ့ဒါမပြောခင်မှာတချို့တချို့ပေါ့เนาะဥပမာဆိုရင် GM Solution နဲ့စပြီးပြောမယ် GM Solution ဆိုရင်ကြားရီကအမဲဆက်တက်တာလေဝက်ချံချောင်းကြံခဲ့တဲ့အမဲဆက်တက်တာရေနော်ဟုတ်တယ်အဲ့ဒါကြံခဲ့အမဲဆက်ကတက်တာရေဒါတစ်ပိုင်းအမဲဆက်တက်တာရေဆိုပြီးတော့တချို့တချို့ကလက်တလုံးဝက်ချံထွက်နေတဲ့အချိန်မှာတော့မသုံးနေကြရေနော်အကိုသုံးနေတာနဲ့ကိုရဲ့ skin နဲ့ကလေလုံးဝဘာမှမဆိုင်တဲ့ပစ္စည်းတော်တော်များများသုံးနေကြရေဟိုဒါမဲ့အခုနောက်ပိုင်းတော့တိလာရေလူများရေပေါ့နော်ဒါမဲ့လည်းသုံးနေကြသေးတယ်အဲ့တော့တခုပြောချင်တာကကိုသုံးတဲ့ပစ္စည်းကဘလောက်ကြီးပဲကောင်းနေကောင်းနေကိုရဲ့ skin နဲ့မကိုက်ရင်အဆင်မပြေဘူးအဲ့တော့ဝက်ချံအစီဘူးအမာရွှေရှိတဲ့သူတွေကိုလည်းပြောချင်တာကတော့ကိုကဝက်ချံကိုအရင်ပြအောင်လုပ်ပြီးတော့မှအမာရွှေတို့ဘာလို့ကိစ္စကိုခေါင်းနဲ့ကိုထည့်နော်ဟိုတဆင့်ချင်းညီသွားတာကောင်းဆုံးပဲနော်သူအဆင့်နဲ့သူသွားတာကောင်းနေကွာအဆင့်ကျော်သွားလို့ရှိရင်ပြုတ်ကြတယ်နော်အဲ့ဒီအတွက်ကြောင့်အဆင့်မကျော်ဘဲနဲ့တဆင့်နဲ့ညီသွားတာပူကောင်းပါရဲ့နော်အဲ့ဆိုတော့ဒါလေးစမယ်အပြုတ်လေဒါကြတော့လေလက်တက်တိလာသူကလက်တက်လာဟောင်းဆိုပြီးရှိတယ်လက်ဟောင်းကကြတော့နည်းနည်းလေးပိုပြစ်တယ်ဒီကောင်လေးကကြတော့နည်းနည်းလေးပိုကျဲပြီးတော့ဆန်စတစ်သမားကြီးပါသုံးလို့ရရယ်ဆိုတော့ formula နဲ့ပေါ့နော်သူတို့အစ်စ်ထုတ်တာနော်သူကတော့ဒါပြင်သစ်အခြေဆိုင်ဖြစ်တဲ့အတွက်ကြောင့် made ကတော့ France ပဲ France ပုံမှာပြင်နိုင်ငံအတွင်းနဲ့ပြင်နိုင်ငံအတွင်းနဲ့ပြင်နိုင်ငံအတွင်းဆိုပြီးပွဲသွားတာဒီဟာလေးဆိုရင်တော့ဒါ US ကတွင်တာပေါ့နော်ဒီဥစ္စာလေးနော်အဲဒီမှာဒီနောက်မှာဆိုလို့ရှိရင်လွှဲတယ်ဒီမှာအဲပြချင်တယ်ကင်မရာသိမ့်မကောင် made in USA sorry made in France ပုံမှာဒီနားလေးမှာ USA ဆိုတာတွေ့လာတော့မသိဘူးမှာ USA တွေ့ရနော်ခဏလေးမျက်နှာနောက်မှာ USA တွေ့ရညမှာ made in France လေးတွေ့ရနော် made in က Franceဒီမှာ USA ရတယ်နော်โอเคเนาะသုံးမယ်ဆိုရင်အသေးလေးကိုပဲစမ်းပြီးတော့သုံးစီခြင်းတယ်အကြီးတန်းမဝင်နေဘာလို့လဲဆိုတော့မတည့်တာဖြစ်သွားမှာဆိုလို့ဗီဒီယိုအစမှာပြောထားရင်เนาะလုံးဝမသုံးဘူးလို့ဘာလို့ပြောလဲသိလားဒီကောင်က dry skin combination normal skin သမားရင်းနဲ့အဆင်ပြေတယ်ဒီ skin ဆိုရင်ကွာအခုဆိုရင်ဒါ sound ရင်းမှာတောင်မှလေနည်းနည်း glow နေတယ်လို့ပုံစံဖြစ်နေရယ်เนาะပြောချင်တာ sound တွေမှာတော့မအသားအဲ့လိုကြီးချောက်မသွားဘူးပုံမှန်ဆိုရင်ကွာပြောမလို့ wine ပဲထားလိုက်တော့ wine ပဲเนาะအဲ့လိုမျိုးဆိုတော့ဒီ Lancôme တူနာဒီအရာမတော့ဘူးပြီးရင်ဝက်ချံကလည်းလေအဲ့လိုထွက်နေရဘူးဆိုတော့ဒီနားလေးမှာလည်းဝက်ချံလေးရှိတယ်ဒီမှာဆိုလို့ချင်းလည်းအမဲဆက်တရားရှိတယ်ကွာတွေ့နေရတဲ့အချိန်မှာလေเนาะအဲ့တော့ဝက်ချံတမအစီပြန်တတ်တဲ့သူဆိုရင်ဒီတူနာကိုရှောင်ပေးရှောင်ခိုင်းတာเนาะမဆောင်ခိုင်းရှောင်ခိုင်းတာရှောင်ပြီးကိုကဝက်ချံတမအစီပြန်တဲ့သူဒါပေမဲ့ဒီတိုနာသုံးနေတဲ့သူတွေတွေ့တယ်မတက်တာဘူးစင်မပြေဘူးကွာဝက်ချံတမဆိုရင်ဒီအရာမသုံးမင်းနဲ့ဒီဘက်ဘီးမှာပြထားပြင်းနေအဲ့အရာကိုသုံးပြီးเนาะဝက်ချံတမဆိုအဲ့ဒီအရာကိုသုံးပြီးဝက်ချံတမမဟုတ်ဘူးဆိုဒီအရာလေးကိုသုံးပြီးเนาะတော်ကြီးကိုလေပြောရဲတိလာဒီကိစ္စကဘာလို့ဆိုဟဲ့ဒါကြီးက review တအားတက်တာတချို့ကြတော့လေ review တက်ပြီဆိုတာနဲ့ကိုသုံးတာဘာလားမသိဘူးညာလားမသိဘူးကွာ review တက်ပြီဆိုတာနဲ့သုံးကြရဲအဲဒီမှာဆိုလို့ရှင်တော့တေချာပြောပြပြီးပေါ့နော်အဲဒါလေးသုံးချင်တယ်ဆိုပြီးလာရဲကိုက skin အနေထားကိုကြည့်လိုက်တယ်နော်ဝက်ချံလေးတွေပါလေးရှိရတော့အစီပြန်တဲ့သူဆိုလို့ရှင်ဟဲ့ဒါသုံးနေတာလားအဲအစီကောပြည့်ရဲ့လားအဲသူကသုံးတော့သုံးနေတာပဲမသိဘူးဘယ်လိုမှန်းကိုမသိဘူးဒီတိုင်းပဲအဲကောင်းတော့မကောင်းပါဘူးပေါ့နော်အဲ့လိုမျိုးဆိုဒါကသုံးလို့မရအောင်เนาะဆိုပြီးတော့ဒီမှာဆိုရင်တော့ပြောပြလိုက်တယ်ပေါ့နော်အဲ့လိုမျိုးအဲဒီမှာအခုဗီဒီယိုကတော့အကုန်လုံးပြောပြပေးတာကိုကဝက်ချံနေထွက်နေတဲ့သူအစီတွေပြန်နေတဲ့သူဆိုရင်တော့ဒီဥစ္စာကိုရအောင်လို့တော့လက်တယ်မဆန်းနဲ့မတဲနိုင်ဘူးတေချာတာကတော့အဲကိုကဝက်ချံတော့မရှိဘူးဒါပေမဲ့အစီပြန်နေသူဆိုရင်လည်းပြောင်ပြောင်လက်လက် glow ပြီးတော့လေဟိုသိရမလားအစီတွေတုတ်ထားသူအဲ့လိုဖြစ်မှလည်းစိုးတယ်ပြီးတော့အဲ့တော့ဝက်ချံလုံးဝမထွက်တော့ဘူးအမဲဆက်ပဲကြံနေဆိုရင်ရောရလားဆိုရင်တော့ရတယ်เนาะအမဲဆက်ကြီးပဲဆိုရင်တော့ရတယ်ဝက်ချံစက်ကလေးမှမထွက်တော့ဘူးအဲအဲ့လိုလူုံများအဲ့လိုလူုံမှအစီပြန်တဲ့သူလည်းမဖြစ်ကြဘူးเนาะအဲ့လိုမျိုးဆိုရင်တော့သုံး
အဲ့လိုဆိုရင်တော့တော်တော်လေးမိုက်တယ်အသက်ကြီးရဲ့သူရလားဆိုလဲပူရောင်ရသေးတယ်သိလားဘာဆိုတော့သူကလေအဲ့လိုမွိုင်းချပုံစံမျိုးလေးဖြည့်ပေးရဆိုတော့ပြီးတော့ဒီတိုနာကိုကော်တိုဘတ်နဲ့မလိမ့်နဲ့ဒီတိုနာကိုကော်တိုဘတ်နဲ့လိမ့်နဲ့တွေ့ဘူးသလားလို့နော်ဘာဆိုတော့ဒီဟာကြတော့နိုးရီပုံစံတိုနာဖြစ်တဲ့တကြောင်ကော်တိုဘတ်နဲ့မလိမ့်နဲ့နှမျောဖို့ကောင်းတယ်လိမ့်ရင်ဘာဖြစ်လဲဆိုတော့လိမ့်ရင်တော့ဘာမှမဖြစ်ဘူးဒါပေမဲ့အဲ့လိုကော်တိုဘတ်တွေနဲ့ပုတ်တိုက်တာများရေချွေးပေါက်ကျဲတာတွေပဲဖြစ်နိုင်တယ်နော်လိမ့်ရင်တော့ဘာမှမဖြစ်ဘူးကွာဒါပေမဲ့မလိမ့်တာအကောင်းဆုံးပဲဒါလေးကိုယူပြီးတော့လက်လေးနဲ့ပဲအသားလေးအဖုတ်ဖာလေးပဲလိမ့်ပြီးနော်ဒီညမှာတခုပြောချင်တာ review တက်တိုင်းစွတ်မဝင်နဲ့စွတ်မတုံးနေပေါ့နော်ကိုနဲ့အဆင်ပြေလားအဆင်မပြေဘူးလားတစ်ချက်ကြည့်ပြီးเนาะကြည့်ပြီးတော့မှဝယ်ဒီမှာဆိုလို့ရှိရင်လည်းဒါဝယ်လို့ရှိရင်လည်းတော်တော်သတိထားရတယ်ကွာဟိုပစံကုံရာကျုံမနိုင်အလက်ခါပဲလीเนาะအဲ့ဒီအတွက်ကြောင့်ပြီးတော့ဒါကလည်းတသောင်းခွဲဆိုတော့ကွာဘာပဲပြောကြည့်ရမလားဟိုနှမျောဖို့ကောင်းတယ်ကွာကိုနဲ့မတည့်ရင်တည့်ရင်တော့ဘာမှမဖြစ်ဘူးလीเนาะအဲ့အဲ့ဒါလေးပြောပြချင်တာเนาะဘယ်လိုလူမျိုးတွေတုံးရမလဲဘယ်လိုလူမျိုးတွေမတုံးရဘူးလဲဆိုတော့အဲရှေ့မှာတိချာပြောပြသွားပြီဆိုတော့ဒါအနေနဲ့ညာတော့သဘောပါသွားပြီเนาะအဲဒါမဲ့လေအရှင်းပြတာရှုပ်နေတယ်ဆိုရင်လည်းထပ်မံထပ်ပြီးတော့ပြပြပေးပါမယ်เนาะအဲတိချင်တာရှင်လည်းခေါင်းမှာချန်ကင်းလို့ရပါတယ်အားလုံးလည်းတက်တာပါနောက်ထပ်ဗီဒီယိုလေးနဲ့ပြန်လည်ဆုံးသိပါမယ်เนาะ